အရင်ခေတ်ဈေးဝယ်တော့အခါကိုကြီးမလေးသိမ့်ပါ့။မီရဲ့ဗျ။အော်မီရဲ့ပါလေးသိမ့်ဝင်ကျင်ဆိုလို့ရှိရင်ပေါ့နော်။ Redmi ကနောက်ဆက်တဲ့ဒီ Redmi Note 7 Pro လေးရှိမယ်ခေါ့။ဒီကောင်လေးရှိ။ Color Color လည်းရှိတာပေါ့။ Color ဆိုရှင်အမဲရောင်ရှိတယ်၊အဖျောင်ရှိတယ်၊အပြောင်လေးရှိတယ်၊ခန်းရောင်လေးရှိတယ်ခေါ့။တခြားလက်ဆောင်ပစ္စည်းရော။အော်လက်ဆောင်ပစ္စည်းပါပါပေါ့ဝေမှာညားရဲ။လက်ဆောင်ပစ္စည်းဆိုရှင်မှာ။ဒီဘူးပါရယ်ခေါ့။ဆိုရှင်တစ်ချက်ပါရယ်။ Power Bank လည်းပါရယ်။အစင်းဘက်ပါရယ်လို့ရှင်မှာ။အထုပ်လေးလည်းပါရယ်။အဲ့ဒါဒီမှာကိုင်းနေတာတော့ရအောင်လက်တော့ပါလေးပါမယ်။ဘုတ်အိုင်လေးပါမယ်။လက်ဆောင်ပစ္စည်းညားရဲ။တော့ချော်သေးတယ်။ကြည့်ရပေါ့ဒီနေ့တမပါကတ်ကလေးပါလို့ရှင်တော့ဈေးလျှောက်ပြရဲ့ကိုလက်ဆောင်ကဒါပဲလားဟောလက်ဆောင်ပစ္စည်းနဲ့လို့လားကိုဟုတ်တယ်ဒီရောင်းနဲ့မာယူပါမှာအခုခေဈေးဝယ်တော့ခါမင်္ဂလာပါလေးသိန်းပိုင်ဟောဟောဖုန်းနှိစရောက်ကြည့်ပြီလေးသိန်းဝင်နေရှိရလေ Redmi A3 ရှိရ3900ကိုတောင်းကိုတာဒီကောင်လည်းရှင်ကို93ကိုရအောင်93မလို့ Redmi A3 ပဲရမယ်ကြိုက်ရင်ကြိုက်နေမယ်ဟုတ်လေဟုတ်တခြားလက်ဆောင်ပစ္စည်းရလက်ဆောင်ပစ္စည်းလားမပါဘူးဖုန်း only ဖုန်း only ဟောညီတော့လည်းမတူတော့ဘူးနော်မတူလေဒေါ်လာ rate နေတက်နေဟောကိုယ်ကျောင်းရင်းဝင်ငွေသားတွေချော်ပေးရတာ။ဘာဒေါ်လာရင်းတက်နေလျှောက်မပေးဘူး။ဒါယူမလားယူမယူလား။အဲယူမယ်လေ။ယူမလား။အဲခဏလေးနော်။ဘုန်းလာနေ။ကိုယ်ဈေးတက်ဝိုင်း၄သိန်းကျော်ပါ။ဈေးတက်ဝိုင်း၄သိန်းကျော်ပါ။မဟုတ်လေယူတော့မယ်။ကိုယ်၅သိန်းကျော်ပါ။၅သိန်းကျော်ပါ။ယူမယူမ။၆သိန်းကျော်ပါ။၆သိန်းနဲ့ကျော်ပါရယ်ယူမလား။ယူမယ်လေ။အယောင်းပိတ်ဝိုင်း။အယောင်းပိတ်ဝိုင်းတယ်နော်။အယောင်းပိတ်ဝိုင်းတယ်နော်။ညာစင်ကောင်းပါအောင်နော်။ဟော။